Hello,
要进的主啊，你进来。
ဖြစ်နိုင်တာလည်းဖြစ်ပါတယ်ဟာလေလုယာကိုရောမပိုင်ကရောရှင်ဘာမဖြစ်နိုင်ပါဖာကိုရှင်ဝိညာဉ်တော်ရဲ့ဦးဆောင်ခြင်းကြောင့်သာလင်ကျွန်တော်တို့သွားခြင်းနဲ့နေရာကိုရောက်နေတာဖြစ်ပါတယ်ကိုရောဂျေဇုတင်တယ်အာမင်လမ်းပြပေးတဲ့ဂျေဇုတင်နဲ့ဖာပြသခင်ဟာလေလုယာဆက်လက်ကိုးကွယ်ကြရအောင်ဒါကျွန်တော်ဝိညာဉ်တော်ကိုဒါကျွန်တော်ဤနိုင်ငံလေးဖိတ်ခေါ်ရက်ဆက်လက်ကိုးကွယ်က
ကိုယ်တော်မပါရှိမနဲ့ကျွန်တော်တို့မှာတည်ရမခိမဆန်နိုင်တဲ့သူတို့ဖြစ်ပါရယ်ကိုယ်တော်ကိုယ်တော်ဒီနေ့ညနေမှာပြန်လဲကိုယ်တော်သာသမီများကိုယ်တော်ရဲ့အသွေးနဲ့ရွေးမဝယ်ထားတဲ့ကိုယ်တော်သာသမီများကိုယ်တော်ရဲ့အချစ်ကိုခံရတဲ့ကိုယ်တော်သာသမီများဒီကိုယ်တော်ကိုယ်ကိုယ်ရဲ့အချီးမွှေးနဲ့စကလ်အနန္တလက်ရှိအရာကိုကိုယ်တော်ကလက်ခံမှာကောင်းချီးပေးတော်မူပါ တော်တမီတယောက်ချင်းစီရဲ့ဝိညာဉ်စိတ်ဓာတ်ခန္ဓာကိုယ်ကိုရောပြည့်ရအရာများအားလုံးဒီကိုရောဖျားရှင်ဦးတင်းနဲ့လမ်းပြမှုအောင်မှာကိုရောကျွန်တော်တို့ကတက်မှတ်နေဖြစ်ပါတယ်ကိုရောကိုရောဖျားရှင်ကိုယ်သွားနေမှာကောက်သွားနေပြမှာဒီနေ့ညနေမှာပြမှာတက်မှတ်ပေးဖို့လေယေရှုနာမ၌ဆုတောင်းဆက်ကကြပါ၏တော်တမီတယောက်ချင်းစီအတ္တမအုံနောက်ထဲမှာအတွေးခေါ်ထဲမှာကိုရောဖျားရှင်အမြင်မျိုးတို့အစစ်အငွေနဲ့အစ
ကျွန်တော်ကျမတယောက်ချင်းစီကိုပြောရှင်ဟာလေလုယာအောင်းနောင်းနဲ့စိတ်ကူအကြံစီများအလုံးလေကိုတန်ရှင်းစီတော်မူလေကရဘုံတော်အတွက်အိုးကရဖျားရှိဟာလေလုယာကောင်းတော်အရာများပြန်စင်စားတက်လာခြင်းဟာလေလုယာပြန်မရှင်ချင်းတန်ရှင်ကရဘုံတော်အတွက်သွေးအသက်ရှင်နေတော့အိုးစင်စားနိုင်မှုများကိုလေယေရှုနာမအသက်မှာအဖြစ်ဘူးလို့ဆုတောင်းကြပါ၏ကိုရောမအဆောင်ဖြစ်လို့ယေရှုတင်ပါတယ်ဝိညာဉ်တော်ကိုရောကတမနေရာယူနေလို့ယေရှုတင်တဲ့ကိုရောကိုယ်တော်အပြာဟာလေလုယာမိအားဖြင့်ဒီမှာကျွန်တော်ကျွန်မအသက်တာထဲမှာအောင်းနှောင်းနဲ့အတွေးခေါ်ထဲမှာစဉ်းစားမှုနဲ့အကြံတွေမှာရှိနေတဲ့အမိုက်နဲ့ကိုပြောရှင်ဟာလေလုယာမိခုံမိုင်းညာမောင်မိုက်စာတဲ့မိခုံမိုင်းညာအားလုံးကိုကိုတော်ဝိညာဉ်တော်မိအားဖြင့်လောင်ကျွဲ့ပြချပေးဝင်နေသူဘိတ်ချပါလေကိုရောနဲ့မဆိုင်တဲ့အရာနဲ့ကိုထမလာတဲ့အရာမှန်းမြအားလုံးကိုသရှင်တော်ဝိညာဉ်တော်မိအားဖြင့်လောင်ကျွမ်းပေးပါကိုရောနဲ့ပတ်သက်တဲ့အရာတွေကိုရောနဲ့ဆိုင်တဲ့အရာတိုက်တောင်းလို့လေကိုရောထမစကားကိုလည်းရှင်းရှင်းလင်းပြပြတတတဲတဲကိုကိုချာဖို့နာအတီးတူလည်းကိုရောကောင်းချီးပြတဲ့ရှင်းစီတော်မူပါဒီနေ့ညနေမှာကိုရောကိုကွယ်ကြတာမြင့်ရောက်ချင်းစီအွန်လိုင်းကနေပြီးမှကျွန်တော်ကျွန်မနဲ့ကိုကွယ်ကြတာမြင့်ရောက်ချင်းစီကိုကွယ်ရဲ့နှလုံးသားအတီးတူကိုကိုရောတည်မြဲမှာကောင်းချီးပေးနေလို့ယေရှုတင်ပါတယ်တို့ထိတဲ့ကြာမှချင်းပေးနေပြီလို့ယေရှုတင်ပါတယ်ကိုယ်ရဲ့အသက်ရှင်ခြင်းကောင်းခြင်းချမ်းသာမင်္ဂလာများကိုမတောင့်တပဲနဲ့ကိုပြရှင်ဟာလေလုယာကောင်းတဲ့အရာမနဲ့များအားလုံးကိုကိုပြရှင်ကနေရာယူရဖြစ်တည်နေစေဖြစ်လို့ယေရှုတင်ပါ၏ယေရှုကိုတော့ကိုယေရှုတင်နေယေရှုတင်ပါဟာလေလုယာဒီညနေမှာကိုယ်တန်ရှင်တဲ့နာမကိုကိုယ်ရဲ့ခြင်းအခွင့်ကိုပို့ဆောင်ပေးကြဒီမှာဆက်သားတွေအရောက်ချင်းစစ်တတ်တော်ကိုရှင်ကအလာနဲ့အပြန်မတူညီတဲ့ကောင်းခြင်းနဲ့ပြန်စီမှာဖြစ်လို့ယေရှုတင်ပါ၏ယေရှုကိုတော့ယေရှုတင်ပါချစ်တော်မူသောအဖကိုယ်တော်ယေရှုတင်ပါတယ်။သရှင်တော်ဝင်ဖျားကိုယ်တော်ယေရှုတင်ပါတယ်။ကျွန်တော်ကျမနှလုံးသားနဲ့ချီးမွမ်းခြင်းနဲ့ဂုဏ်ပြုခြင်းနဲ့ချီးမြှောက်ခြင်းကိုယ်ကိုယ်ချင်းများအားလုံးကိုအစင်မပြတ်ခံထိုက်တော်မူသောချစ်တော်မူသောအဖဖျားကိုယ်တော်မှာယေရှုရဲ့ကြီးမြတ်တဲ့နာမတိုင်တယ်လေ။ချီးမွမ်းကိုယ်ကိုယ်ချင်းအလုံးစုံပြန်လည်ပေးအပ်ရင်အတ္တတော်များကိုပြန်လည်ဆုတောင်းဆက်ကပ်ကြပါတဲ့အဖဖျား။အာမင်။အာမင်။ဟာလေလုယာ။အာမင်။